Hello,အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီ 5 relay လေးကိုအသုံးပြုပြီးတော့ auto cut ရောအားပြည့်ရင်အလိုလျောက်ဖြတ်တောက်ပေးမယ် 3.7 အတွင်းချာချာ circuit ပြုလုပ်နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့စုံထိလိုက်ပါကြည့်ရှုပေးကြပါဗီဒီယိုတစ်တွေတင်လိုက်သိအောင်ကျွန်တော်ရဲ့ channel လေးကို subscribe နှိပ်ထားပေးဖို့မြတ်တရခံပါနော်ဒါဆိုလို့ရှိရင်စီစဉ်လေးကိုစလိုက်အောင်နော်အဲ့တော့ရင်ဦးဆုံးနေဒီမှာ5 relay ပေါ့နော်5 relay မှာနေရာချလိုက်မယ်ဒါမှာ coin 1 coin 2ဒါ common pin ဒီမှာ NO ဒါ NC ပေါ့နော်အဲ့တော့ရင်ဦးဆုံး 1N4000 ခွန်တိုင်အောင်နဲ့ coin 1နဲ့ coin 2ကိုဆက်မယ်ပေါ့နော်ဒီဘက်က NO ဒီဘက်ကကတုတ်နော်ဒီမှာဒီဘက်က NO ဒီဘက်ကကတုတ်နော်အဲ့ဒါပြီးရင်တော့ဒီမှာ BC547 transistor ရဲ့ collector pin နဲ့ဒီ coin 1နဲ့ကိုဆက်မယ်နော်အဲ့ပြီးရင် transistor ရဲ့ဘေးပင်ရနေ 1K နဲ့ဆက်မယ်နော်အဲ့ပြီးရင်တော့ဒီမှာ 10K resistor ရဲ့ဒီတစ်ဖက်ထဲပါတဲ့ပင်ပေါ့နော်အဲ့ပင်နဲ့ဆက်မယ်အဲ့ပြီးရင်တော့50 volt 10 microfarad ရဲ့အပေါင်းကိုဒီ ဘေးပင်ကိုဆက်မယ်နော် transistor ရဲ့အဲ့ပြီးရင်တော့ဒီမှာ 10K resistor ရဲ့တစ်ဖက်ကိုဒီမှာနော်ဒီ 10K preset ရဲ့တစ်ဖက်နဲ့ဆက်မယ်ပြီးရင်တော့ကျန်တဲ့တစ်ဖက်ကိုဒီမှာလာပေါင်းမယ်ပေါ့နော်အဲ့ပြီးရင်ဒီမှာ coin 2နဲ့ common pin တွေကိုတူတူဆက်မယ်နော်အဲ့ပြီးရင်တော့ဒီ emitter pin ရဲ့ဒီ capacitor ရဲ့ resistor ရဲ့ကိုပေါင်းပြီးတော့ဆက်လိုက်မယ်နော်အဲ့ပြီးရင် NO နဲ့ NC ရနေ LED ရဲ့အပေါင်းလေးကိုဆက်မယ်နော်ဒါ LED ရဲ့အပေါင်းမှာဒီဟာ LED ရဲ့အပေါင်းအဲ့ဒါပြီးရင်တော့အနှုတ်တွေကိုတူတူဆက်လိုက်မယ်နော်အဲ့ဒါပြီးရင်တော့ဒီမှာ 1K resistor နဲ့ဒီ emitter pin နဲ့ဆက်မယ်နော်မှာအဲ့ဒါပြီးရင်တော့ဒီ 1N4000 ခွန်တိုင်အုပ်ရဲ့အနှုတ်ချံကတုတ်ချံကိုဒီမှာဒီ emitter နဲ့ပေါင်းစပ်မယ်နော်အဲဆိုရင်ဒီကအနှုတ်ရမယ်ဒီမှာအပေါင်းရမယ်ပေါ့နော်အဲ့တော့ဒီမှာ battery O နော်ပြီးရင်ဒီမှာ 5 volt input ပေါ့နော်ဒါအသွင်းကြိုးရလာမယ်5 volt ကြိုးဒီမှာနော်အသွင်းကြိုးရလာတယ်5 volt 5 volt ရဲ့အပေါင်းကိုဒီဘက်ကိုဝင်မယ်ပြီးရင်အနှုတ်ကိုဒီမှာဒီကောင်နဲ့ဆက်မယ်ပေါ့နော်အဲ့ပြီးရင်တော့ဒီမှာ battery O ရဲ့အားကိုတစ်ချက်စစ်ကြည့်မယ်ပေါ့နော်ဒီမှာဒါဆိုလို့ရှိရင်အပေါင်းနဲ့နှုတ်နဲ့စစ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ 4.15 volt ပေါ့နော်15 volt ရှိတယ်ဒီအဲ့တော့ဒီကောင်လေးကိုအားတစ်ချက်တွင်းကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာအနှုတ်ကဒီမှာတက်မယ်အပေါင်းကဒီမှာတက်မယ်ပေါ့နော်အပေါင်းကိုဒီမှာတက်မယ်ပြီးရင်အနှုတ်ကဒီတိုင်းအုပ်ရဲ့အနှုတ်ချမ်းမှာဆက်မယ်နော်ဒါဆိုလို့ရှိရင်တော့ဒီ circuit လေးရပါပြီအဲ့တော့ကျွန်တော်တို့ plug ထိုးကြည့်လိုက်မယ်ပေါ့နော်ဒီမှာ5 voltအဲ့ဆိုရင်ဒီမှာမီလီလင်းလာပြီပေါ့နော်မီလီလင်းလာပြီအဲ့တော့ကိုလိုချင်တယ်လို့မျိုးဒီ preset ကလေးကိုလှည့်ပြီးတော့ချိန်ရမယ်ပေါ့နော်အဲ့ဆိုရင်ဒါဆိုလို့ရှိရင်ဒါအားသွင်းနေတဲ့အနေထားပေါ့နော်အားပြည့်သွားပြီဆိုတာ ਨੇ ဒီမှာနော် class ဆိုပြီးတော့ဒီဘက်မီဒီလေးလင်းလာနေမယ်ပေါ့နော်အဲ့တော့ကျွန်တော်ကအားသွင်းမှာဖြစ်တဲ့အတွက်ဒီဘက်ကလေးကိုနည်းနည်းလေးလှည့်ပြီးတော့ချိန်မယ်ပေါ့နော်
နော်ဒီမှာဒီလိုမျိုးလေးနီးနေတဲ့နေရာလေးပေါ့နော်အပြင်ဒီဘက်လေးနည်းနည်းလေးပြန်လှည့်မယ်နော်ဒါဆိုလို့ရှိရင်နော်အားသွင်းအနေထားဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာအားသွင်းဖို့ကိုတစ်ချက်တိုင်းကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာဒါဆိုလို့ရှိရင်ဒီကိုအပေါင်းတက်မယ်ဒီမှာနှုတ်တက်ကြည့်လိုက်မယ်ဒါဆိုရင်ဒီမှာခုနကတော့နဲ့မတူတော့ဘူးเนาะဒီမှာ 4.5556 ပေါ့เนาะဒီမှာပို့တက်နေပြီเนาะဒီမှာပို့တက်နေပါပြီအဲ့တော့အားပြည့်အောင်ချက်ဆောင်ကြည့်လိုက်မယ်ပေါ့เนาะနော်ဒီမှာဒါဆိုလို့ရှိရင်ဒါအားပြည့်သွားပြီပေါ့နော်အားပြည့်သွားပြီဆိုရင်ဒီမှာဖြတ်သွားပြီ auto code တွေပေါ့နော်သူဒီမှာဖြတ်သွားပြီဒီမှာနော် 4.66 ကိုရောက်ပြီဆိုတာ ਨੇ ဒီကောင် auto ဖြတ်ချသွားပြီပေါ့နော်ဒါဆိုလို့ရှိရင်ဒီ battery လေးပြည့်သွားပြီပေါ့နော်အဲ့တော့ဒီ battery ကိုတစ်ချက်ဖြုတ်ပြီးတော့ပို့တိုင်းလိုက်မယ်နော်နော်ဒါဆိုလို့ရှိရင်ပလက်ဖြုတ်လိုက်ပြီအဲ့တော့ဒီဘိုးတွေကိုတစ်ချက်ကြည့်လိုက်မှာပေါ့နော်ဟာဒါဆိုလို့ရှိရင်နော် 4.64 ဆိုပြီးပြနေတယ်သူတဖြည်းဖြည်းနဲ့သူကသူကြာသွားပြီးတော့ 4.2 ဖို့ရောက်ပြီဆိုတော့သူတက်သွားမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီ battery လေးအားပြည့်သွားပြီပေါ့နော်ဒါဆိုရင်သုံးချင်တာသုံးလို့ရပြီအဲ့တော့ကြည့်ရှုအားပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်ဘိုင်ဘိုင်